Hello everyone, welcome to Gurren Heritage Art Media. Gurren Heritage Art Media ga chuzu ba de. Chano Zayanda ba. Chano ro OZONE ne patat pi gaba ji ko ka kwe ja ba so so de sama le ko tin pya chin ba de. Gaba ji pu ni la ji ye chi kan ga ro gaba bo shi tit daw mya chung ti chin. Sat yu mya ma twet shi la de carbon dioxide ko CO2 mya လုံးတရာများပြလာတဲ့မော်တော်ယာဉ်များမှာထွက်ရှိတဲ့ တီဗီနဲ့အပြီးတိုင်းပျက်စီးဆုံးရှုံးခြင်းတွေဖြစ်ပေါ်လာခဲ့ပြီးဆက်လက်လည်းဖြစ်ပေါ်နေဆဲပါ။ဟိုရင်ချိန်တွေကအပြာနုနုကောင်းခြင်းကြီးစိမ့်လန့်တဲ့တောတောင်တွေမြက်ခင်းစိမ့်တွေဟာအခုတော့ဝိုးတော်ဟာဖြစ်နေကြတာအလွန်ဝမ်းနည်းစရာကောင်းပါလားပါတယ်။ချောင်းကိုရ95ခုဘရာဇီးနိုင်ငံမှာချုပ်ဆိုခဲ့သောကဘာကြီးပူနွေးလာခြင်းအတွက် ကမ္ဘာမြေကိုကယ်တင်နိုင်ဖို့နဲ့အိုဇုန်းအလွှာအလွန်မင်းပေါက်ပြဲလာမှုကိုကာကွယ်နိုင်ရန်အတွက်G7ကောင်ဆောင်နဲ့စက်မှုဖြုံပြိုးသောနိုင်ငံများမှဥဆောင်ပြီးဟန်လုံအာနိသင်လျှော့ရေးစာချုပ်ဖြစ်တဲ့ Glasshouse အမေရိကန်မှတမရအိုဘားမာလက်ထက်၌စီးပွားရေးပြက်ကတ်ကြောင့်ရင်းညင်သွားတဲ့နိုင်ငံစီးပွားရေးပြန်လည်ဥမော်လာစေရေးအတွက်စက်ယုံများပြန်လည်တိုးတက်လေပတ်စီနိုင်ရန်ထိုးစာချုပ်မှနှုတ်ထွက်လိုက်ပါတော့တယ်။တရုတ်အိန္ဒိယအစရှိတဲ့စက်မှုဖြုံပြိုးဆဲနိုင်ငံများကစက်ယုံများများပြားလာခြင်းထုတ်ပုံများမြင့်တက်လာခြင်းနဲ့အတူစက်ယုံများတိုးချဲ့လေပတ်လာက အခြေအနေများစွာအိုမိုဆိုတဲ့ဆိုးလာပါတော့တယ်။ဘေကျင်းပီကင်းနယူးဒယ်လီဘုံဘေမြို့များဟာ24နာရီပတ်လုံးညူမိုင်းနေတဲ့မြို့တွေဖြစ်ရောက်ရှိလာပါတော့တယ်။အခုလိုစက်မှုဖွံ့ဖြိုးခြင်းနဲ့အတူမော်တော်ယာဉ်များစက်ယုံအလုပ်ယုံများလူအသုံးဆောင်ပစ္စည်းဖြစ်တဲ့အဲကွန်းအစရှိတဲ့လက်စစ်ပစ္စည်းများမှထွက်ရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်တွေဟာ 2009ခုပြည့်နှစ်နောက်ပိုင်းမှာရခင်ထက်အဆမတန်များပြားလာခြင်းနဲ့အတူဂေဟစနစ်တွေဟာလည်းပျက်စီးလာပါတော့တယ်။တစ်တောများဖြုံးပြီးခြင်းနဲ့အတူကမ္ဘာနဲ့အဝန်းရည်ကြီးရေရှမ်းမှုများအာတိတ်ဆဝိုင်းမှာရည်ပြင်းတွေကလည်းအလွယ်တကူအရေးပျော်ခြင်းတွေဖြစ်ပေါ်လာနေပါပြီ။လူသားတို့ဒေါသတွေနဲ့ သမယူးကြလက်နက်များစမ်းသစ်တီချွင်ထုတ်လုပ်ခြင်းကဘာဖြစ်လက်နက်များကိုအပြိုင်ထုတ်လုပ်ကြခြင်းဒုတိယကဘာစစ်ကအနှုမြုံပုံးကိစ္စကိုထားလိုက်တော့အခုနောက်ပိုင်းယူကရိန်းနဲ့ခြာနိုဘိုင်းဓာတ်ပေါင်းကိုအတော်တဆဖြစ်ရတွေကပြီးခဲ့တဲ့လပိုင်းလောက်မှာအော်စီနဲ့တောမီလိုမျိုးယခုကယ်လီဖိုးနီးယားပြည်နယ်တောမီလိုမျိုးအလွန်ကြီးမားတဲ့တောမီများလောင်ကျွမ်းခြင်းကို ဖြစ်ပေါ်စေနိုင်ခဲ့တာပဲဖြစ်ပါတယ်။အတိတ်အချိန်တွေလိုကျင်းငက်တွေပြောင်းဝဲနေနိုင်ဖို့တတ္တဝါအားလုံးလည်းပျော်ရှင်စွာအသက်ရှင်နိုင်ဖို့အတွက်ကျွန်တော်တို့လူသားတွေရဲ့ပခုံးပေါ်မှာရှိရမယ့်အတိတ်တရားတွေပါ။ကမ္ဘာမြေရဲ့သဘာဝလှပတွေကိုခံစားကြည့်ရှုနေသေးခြင်းကမ္ဘာမြေအသက်ရှင်ရပ်တည်ဖို့အထူးလိုအပ်ပါတယ်။ဒါကြောင့်လောဘဒေါသတွေကို ပေးဖြောက်လိုက်ကြပါစို့လားခင်ဗျာ။အခုလိုချိန်ကဘာကြီးပေါ်ရှိတစ်တော်တောတောင်သဘာဝတွေအကုန်လုံးပြည့်စုံမသွားချိန်မှာကဘာမြေကြီးစိမ့်လန်းစုပြေးနိုင်စေဖို့ကျွန်တော်တို့ရဲ့အတ္တစိတ်တွေကိုအတတ်နိုင်ဆုံးလျှော့ချပြီးအသက်ငယ်နေတဲ့ကဘာကြီးပြန်လည်စိမ့်လန်းစုပြေးဖို့နိုင်ငံတကာကဦးပေါင်းဆောင်ရွက်ဖို့လဲအထူးလိုအပ်ပါပြီလို့ပြောကြရင်းညီကုန်းချုပ်ပြရစေ။